ပြောပြောမပြောပြောကြိုက်လို့ဖြစ်ဖြစ်တော့ဖြစ်ကြတယ်ရက်တော့တိုင်းအသေးကိုပျက်စီးစီတာအမှန်ပါလီဗိုလင်4ကအသေးပုံမှန်အလုပ်လုပ်စီကိုအားဖြစ်ပြီးပါတယ်တင့်အသေးကိုလီဗိုလင်4နဲ့ကူညီလိုက်ပါဒါမှဘဝကိုကျန်းကျန်းမာမာနဲ့ဆက်သွားနိုင်တယ် Thank God we care ကောင်းကင်ကမှာဦးဒီနေအချိန်တွေးကြရတာဒီကာယသာဘယ်တော့ကောစီဝါချူအကောင်းဆုံးဖြစ်စီမှာဒီကာယသာရေသွေးမှာကောင်းမှုဆုံးကနေဩဇာနိုင်ငံတော်ဆုံးဖို့ပြောကဲအားလုံးမင်္ဂလာပါဗျာဒါအားလုံးစောင့်နေတဲ့နိုင်ငံလုံးကအသေးကြော်လေဟလားဖြူမြအောင်နော်ပိုင်ပြိုးသူဘလုခေါ်မလဲတည်သူတွေရဲ့အချစ်ကိုရတဲ့ကလေးလေးလေအဲကျွန်တော်လည်းချစ်ပါတယ်သူနော်နောက်ပြီးတော့ဆက်ဖွဲ့ရလည်းအရင်ချစ်တယ်သူဒီကင်မရာမန်ဆိုရင်ဒီလိုက်တဲ့ချိန်နဲ့ဖြိုးကြော်ဆိုတစ်ချိန်လုံးအဲမင်းသားလေးတောင်တပ်ပေါ်လာလာရိုက်တယ်သူတို့ဘာလို့ဆိုတော့ဒီကောင်လေးသူ့မိမအသေးအားပေးတာတဲ့ကင်မရာမန်နေလိုက်တင်ဟွာတွေအဲ့တော့ကျိုးရအောင်နဲ့ဓာတ်ပုံရိုက်ပြီးအိမ်ကြိုက်မိမပြန်ပြမယ်အဲ့လိုဆိုတော့ဒီရှစ်တဲ့ကြောစရာကောင်းပါတယ်သူ့အမေလည်းလိုက်လာတယ်သူလည်းတကယ်ကိုမွန်ရည်ရင်ကျေးလေးနဲ့ဆက်ဖွဲ့တွေတကယ်စီနီယာကင်မရာမန်ကြီးတွေသူရိုသေဆက်ဆက်နေအားလုံးရဲ့အကြံပေးကြအောင်နားထောင်တယ်အားလုံးကပျော်ပြီးသူတို့ချင်းကြကနေကြအဲ့တော့ကျွန်တော်ဒီနေ့တွေ့တဲ့အချိန်လက်ခွေးနေထဲမှာနောက်ပြီးတော့ငွေရထဲမှာအဲဒီလိုခီးနေထဲမှာကျွန်တော်ရိုက်ခဲ့တာပါနော်အဲ့တော့ကျွန်တော်တို့ချစ်တယ်လို့သူကြည့်နေပြိတ္တာတွေလည်းချစ်ပါဆက်ပြီးလည်းချစ်ပါနောက်တစ်ချက်ကတော့တော့ကံကောင်းတယ်ဗျဟိုကျွန်တော်ငယ်တော့ဦးဝင်းဦးတို့ဦးစော်ဝမ်းတို့ကြော်ရင်တို့လို့ပါနော်ရောက်တဲ့နေရာမှာစမ်းပွင့်တယ်လေစမ်းဆိုတာဟိုမင်းကလေးကြိုက်တာတဲ့ပြိတ္တာချစ်ကိုရတယ်လေရအောင်ကောင်းလောင်သူရဲ့ဒီ Facebook မှာရတဲ့အင်အားအလွန်ကြီးပါတယ်အဲ့တော့အပြောမမဘူးအနေမမဘူးလောက်တာကင်နာမမဘူးရှေ့ရှောက်မဲ့လမ်းမမဘူးတော့တေးချာလေးဝိုင်းဆုံးมาကြပါလေကျွန်တော်ဖွဲ့သားတွေကျွန်တော်ဥဆောင်ပြီးတော့လေသူလည်းအိုင်လန်းချောင်းလေးတာလိုက်လာရင်ကျွန်တော်လောကမှာအောင်မြင်တဲ့ခြေတွင်ဖြစ်မှာပါဟာပြီနော်သူ idea ဘယ်လိုတင်ရလဲအော် idea ကမိန်းကလေးတွေနဲ့နင်းသမီးနာကပ်ပြီးလက်ကိုထီတာတို့နင်းနာအနီးကပ်နေတာတို့ရင်ဝင်နဲ့ထဲ့တာတို့ကင်မရာနဲ့ရင်ပါဖို့တော်တော်လေးပြဿနာတက်နေလက်ကတက်တက်တက်နေအဲ့လိုတက်နေတတိယဝိသီနဲ့အားလုံးနဲ့ရှင်ပါသွားတော့ခုစရင်နောက်ဆုံးကတ်မှာတော်တော်လေးလိုချင်တဲ့ပုံစံရပါတယ်။ဟောဧကရာဇာဆိုတဲ့အတိုင်းပါပဲเนาะဒီဧကရဲ့ရာဇာပေါ့เนาะအရာကင်းနေရဲ့ရာဇာပေါ့အဲ့လိုပဲအမှုပြန်နေပေမှာလည်းပြည့်မြောက်အောင်လေးတနည်းကြရင်ရာဇာလေးဖြစ်ပါစေပေါ့เนาะပိုင်ပြုတ်သူကလည်းကျွန်တော်တင်နေချင်းအဲကိုဆိုဝင်းနဲ့ဒေါက်တာနွေဦးရဲ့ကလေးလေးအဲ့တော့ကိုသားသမီးရိုက်တယ်လို့ပဲသဘောထားပါတယ်မင်းတန်လည်းအရင်တိရပါအဲ့ကျွန်တော်အရာဝတန်းမို့ကျွန်တော်မန်လေးသားဟာဒါမင်းအရာဝတန်းအတူတွေကမန်လေးတန်းအတူတွေလို့ပဲတဲတန် unity ဖြစ်လာတယ်လေအဲ့တော့ကျွန်တော်10လောက်ပါတယ်ကနောက်ဆုံးစ10မှာအားပေးတာနောက်6ရောက်လောက်မှာပဲအဲ့ထင်တယ်လေ producer နဲ့လာပြီးကျွန်တော်အတ်ထားတာကျွန်တော် winner ဖြစ်မှာပဲသူပြောလိုက်တာသူဆောင်းနာနဲ့ပတ်သက်လို့သူတင်တော်တော်လေးမြန်တယ်အဲ့ဒီ playback အရင်ကောင်းတယ်ပေါ့နော်ကျွန်တော် channel အပိုင်းကတော့အစ်တစ်ယောက်နေနဲ့ဒီနေ့နောက်ဆုံးရသွားတဲ့ cut အရာဆိုရင်တော့ကျွန်တော်တော်လေးအားရပါတယ်သူရှေ့လျှောက်သွားမယ် key လေးမှာပိုင်ပြိုးသူလိုပဲပိုင်ပြိုးသူဆိုရင် academy မင်းသမီးလေးဖြစ်နေပြီလေအဲ့သူလည်းအဲ့လိုအောင်မြင်တဲ့လမ်းကြောင်းလေးတစ်ခုရှောက်လန်းနိုင်မယ်လို့စုပေါင်းတောင်းပါတယ်